မင်္ဂလာပါအရန်စားလို့ကောင်းတဲ့ရွှေဖြုံသီးနဲ့လုပ်တဲ့မုတ်တစ်မျိုးကိုကျွန်တော်လုပ်ပြပါမယ်ရိုးရိုးရှင်းရှင်းမုတ်လေးဖြစ်တဲ့အတွက်အချိန်အစားကတော့မိမိအဆင်ပြေသလိုလုပ်ပေးလို့ရပါတယ်ရွှေဖြုံသီးကိုနုဤနေအောင်ပြုတ်ပေးသွားပါပြီးသွားရင်ရေစစ်ပေးသွားပါဒီမုတ်လေးမှာပါဝင်တဲ့ပစ္စည်းလေးကတော့ရွှေဖြုံသီးရဲ့အုံသီးရဲ့ကောက်ညင်းမုတ်ရဲ့ပဲဖြစ်ပါတယ်ပါဝင်ပစ္စည်းကဒီလောက်လေးပါပဲဒီလောက်လေးနဲ့အရင်စားကောင်းတဲ့မုတ်တစ်ခုကိုကျွန်တော်တို့လုပ်ပါမယ်ပြုတ်ထားတဲ့ရွှေဖြုံသီးတွေကိုထည့်ပါကောက်ညင်းမုတ်ကိုတော့ကျွန်တော်ဖန်ခွက်နဲ့2ခွက်ထည့်ထားပါတယ်အုံသီးထည့်ပေးပါဒီနေရာမှာတခါတည်းအရသာထည့်ခြင်းနဲ့ဆိုရင်တော့တကြားထည့်လို့ရပါတယ်ကျွန်တော်ကတော့တကြားမထည့်ပဲစားအနှင်းငယ်ထည့်ထားပါတယ်ကြော်ပြီးတဲ့အခါကျရင်နို့စီနဲ့တွဲစားမှာဖြစ်တဲ့အတွက်ကျွန်တော်အချိုမထည့်ထားပါဘူးအားလုံးကိုတည်တည်ချာချာလေးနေပြီးသွားပြီဆိုရင်တော့နောက်ဆုံးကျမှရေကိုနည်းနည်းချင်းထည့်ပြီးတော့ကျွန်တော်တို့ပြန်ပြီးနေပေးသွားပါမယ်ဖြစ်ပါတယ်ရေကအများကြီးထည့်เสียမလိုပါဘူးဖယုံသီးပြုတ်ထားတဲ့တဲကနေပြီးတော့ရေတွေအများကြီးထပ်ထည့်เสียမလိုပါဘူးဖယုံသီးပြုတ်တဲ့ထဲကနေပြီးရေထပ်ထွက်လို့ပါပုံစံကတော့မိမိအဆင်ပြေသလိုကြိုက်နှစ်သက်သလိုလုပ်ပြီးလို့ရပါတယ်ကျွန်တော်ကတော့အခုလိုချစ်စရာအကွင်းလေးတွေလုပ်ပြီးတော့မီနည်းနည်းလေးနဲ့ကြော်ပေးသွားမှာပဲဖြစ်ပါတယ်ကြော်တဲ့အခါမှာကျွန်တော်တို့မီလုံးဝပြင်းလို့မရပါဘူးမီနည်းနည်းလေးနဲ့အခုလိုမျိုးအယောင်ပြောင်းသွားပြီးမွားပုံစံလေးဖြစ်သွားပြီဆိုရင်တော့ဆယ်ထားပြီးွားရင်စီစစ်လို့ရပါပြီဒီမုတ်ကကျွတ်လေးဖြစ်လာဆိုရင်တော့ပူပူနွေးနွေးတုံးမှာတော့မွားလေးနဲ့စားကောင်းပါတယ်ကောင်းချင်းနဲ့လုပ်တဲ့မုတ်ဖြစ်တဲ့အတွက်ကျွတ်ကြီးတော့ဖြစ်မနေပါဘူးเนาะအီလေးနဲ့စားလို့အရန်ကောင်းပါတယ်ပါဝင်ပစ္စည်းရလည်းနည်းနည်းလေးနဲ့အခုလိုစားကောင်းတဲ့မုတ်ကလေးကိုကျွန်တော်တို့လှုပ်စားကြည့်ပါရွှေဖြုံသီးအနှံ့မွေးအုံသီးလေးနဲ့ဖြစ်တဲ့အတွက်အရန်ယူစားလို့ကောင်းပါတယ်နို့စီမကြိုက်တဲ့လူဆိုရင်တော့မုတ်အသားထဲမှာတစ်ခါတည်းကြားကိုရောနေပြီးကြော်ပေးသွားလို့ရပါတယ်ဟင်းချက်လေးတွေအပြင်ထိုင်းမှာကျွန်တော်ဆေးရုံစကယ်ပြန်လုပ်ပါတယ်ဗီဇာလုပ်ငန်းနဲ့တခြားသောအလုပ်ကလေးတွေလုပ်ကိုင်တဲ့အတွက်လာရောက်ဆက်သွယ်မေးမြန်းလို့ရပါတယ်ထိုင်းကနေပြီးတော့လိုချင်တဲ့ပစ္စည်းတစုံတရာရှိခဲ့ရင်လည်းကျွန်တော်ကိုမှာလို့ရပါတယ်ကျွန်တော်ပို့ပေးပါတယ်နိုင်ငံတကာကိုအခုမုတ်ကလေးကိုပူပူနွေးနွေးလေးတော့မှစားကြည့်ပါတော်တော်လေးကိုစားလို့ကောင်းပါတယ်စိမ့်စိမ့်လေးနဲ့တခါမှမလှုပ်စားဘူးတဲ့လူရှိရင်တော့လှုပ်စားကြည့်ပါရွှေဖြုံသီးအနှံ့မွေးလေးနဲ့အရန်ကိုစားလို့ကောင်းပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုပေးတဲ့သူအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်